တိယဝါစုလခွေနေဘေကူတိုင်ဘေကူမြို့ဥတ္တမြို့တိချမ်းမြေရိမ့်မြိုင်ကျောင်း၌တွင်တို့ဥပုသ္တရင်သီလကျင့်သုံးခံယူစောင့်တည်ရန်ရောက်ရှိလာကြကုန်သောဥပုသ္တရင်သီပေါင်းတို့အားဓမ္မဒါနအမတဒါနအနေအားဖြင့်ပေးလူဟောကြားအပ်သည့်မဟာသုပိနာဇအထုပ္ပတရားဒေသနာမြတ်ဗျာရှင်ကိုရောမြတ်ရဲ့ဇာတကလို့ခေါ်တဲ့ဇတ်တော်ဇာတကဆိုတာဖြစ်တော်ပေါင်းပေါ့ဖြစ်တော်ပေါင်းဘယ်လောက်ရှိတုန်းဆိုရင်958ပါတယ်အဲ့ဒီ950သောဇတ်တော်ဒီတွေကဇာတကအထက်ကရာဇာတကပါဠိတော်မှာလာရှိတဲ့မဟာသုပိနာဇတ်တော်အဲ့ဒီမဟာသုပိနာဇတ်တော်ကိုဘုရားရှင်ကိုရောမြတ်သည်သဝိတိပြေမွန်စေတုံရွှေချောင်းတော်မှာပြန်ပြီးတော့ကောသလမင်းတရားကိုပြန်ပြီးတော့ဟောတဲ့တရားအဲ့ဒါကိုမြမမှုပြုပြီးတော့ဇတ်တော်တွေကရှိတဲ့အတိုင်းပဲနာမည်ပေးရရင်တော့ဖြစ်ကောသလအိမ်မဲ့16ချဲတဲ့ဒီကနေ့ဟောမဲ့တရားပါတဲ့လေဇတ်တော်အနေနဲ့ပြောရင်မဟာသုပိနာဇတ်ဘေးကနားလည်အောင်ပြောရင်တော့ကောသလအိမ်မဲ့16ချဲအဲ့ဒီကောသလအိမ်မဲ့16ချက်ကိုဘုန်းကြီးတို့ဒါဖြစ်လို့ခေါ်တာတော့ဆိုတာခေါ်တဲ့ကြီးရွယ်ချက်ကလေးကိုအရင်ပြောပါမယ်ဒီကနေ့နေရတဲ့ခေတ်ကဆုတ်ကလို့လဲခေါ်တယ်တနည်းပြောရင်ဝိပတ္တိခေတ်ဝိပတ္တိခေတ်ဆိုတာကခေတ်ပြက်လို့ပြောတယ်အဲ့တော့ဝိပတိခေတ်ထဲမှာဘာတွေဖြစ်လာမယ်ဆိုတာကိုမြတ်စွာဘုရားကလွန်ခဲ့တဲ့နှစ်ပေါင်း2500ကျော်တည်းကကြွတင်ပြီးတော့ဟောထားခဲ့ပြီးသားပါအဲ့တော့တို့ရှေ့လျှောက်ရင်ဘာတွေနဲ့ကြုံတွေ့ရမလဲယခုတို့ကြုံတွေ့နေတာလေဘုရားဟောတာတွေမှန်သလားမမှန်ဘူးလားဒါလေးကိုယ့်ဟာကိုယ်ကိုညာလင်းနဲ့ကိုယ်ဆင်ញင်ကြည့်ပြီးတော့ကြုံတွေ့လာရမယ်အနိဋ္ဌဓမ္မလို့ခေါ်တဲ့တရားတွေမြင်နေတာကြားနေတာကြုံတွေ့နေတာတွေပေါ်မှာသောမနတာတွေမဖြစ်ဘူးလို့တံဝေကညံယူဘူးလို့မနေလို့တို့သေလို့နောင်လူဘဝကိုနောင်တစ်ချိန်လူသားတစ်ယောက်အနေနဲ့ပြန်ရောက်လာရင်လည်းပဲဘယ်လိုစိတ်ဓာတ်တွေနဲ့ဘယ်လိုနှလုံးသွင်းပြီးတော့နေကြမလဲ။နောက်အနှစ်20သို့မဟုတ်နောက်အနှစ်30နောက်အနှစ်100ပေါ့။အဲ့ဒီချိန်ကြရင်လူလောကလူဌာနမှာဘာတွေဖြစ်နေကြမလဲ။အဲ့ဒီဝိပန်းတိခေတ်ကြီးထဲမှာငါတို့လူလာဖြစ်တဲ့အချိန်ဟာဘိုးကဘယ်လောက်ကောင်းကောင်းပတ်ဝန်းကျင်ကြောင့်လည်းပဲပြည့်စည်သွားနိုင်တယ်။အဲ့ဒီတော့ဘုန်းကြီးဒီနေ့ဒီတရားဟောရခြင်းရွယ်ချက်ကဒါလေးတွေကြွတင်ပြီးတော့သိထားတဲ့အခါကျတော့အဓိကရွယ်ပြီးဟောရတာကတော့မြင်မြန်ဒီဘဝဒီခန္ဓာကျွတ်ပြီးတော့မဖို့နိဗ္ဗာန်ကိုအောက်ထစ်ဆုံးသောတာပန်အရိယာရှင်နဲ့မြေမောက်ပြုပြီးတော့ထိုးတဲ့ပါရမီတွေရှိရင်လည်းပဲသက္ကရာကအနာကယဟန္တာဖြစ်နေမြန်မြန်မဲ့ဖို့နိဗ္ဗာန်ရောက်ဖို့အရေးအဲ့ဒါနှိုးစော်တံပေးတဲ့အနေနဲ့တနည်းပြောရရင်ဖြစ်အပ္ပမဒတရားလက်ခံထားပြီးတော့တရားမမေ့ဘူးလို့ပေါ်ပေါ်ဆတ်ဆတ်မေးမေးရော့ရော့မနေဘူးလို့ဝိပဿနာခေတ်ကြီးထဲမှာနောက်တစ်ချိန်လူပြန်ဖြစ်လာရင်
ဘုန်းကြီးတို့ဘာတွေနဲ့ကြုံတွေ့ပြီးတော့ဘယ်လိုတွေဖြစ်မယ်ဆိုတာကိုအဲ့ဒါများစွာဘုရားကမဟာသုဘိနဇတ်တော်မှာဟောထားတာကိုပြန်ပြီးတော့ပရိသတ်ပေါင်းသူတော်ကောင်းတို့အားတိဓမ္မဘဟုသုတရပါစေနှစ်ဓမ္မတံဝေကရပါစေသုံးဒီဘုရားဒီသာသနာနဲ့ဒီဘဝကိုရနေတဲ့အချိန်မှာမြန်မြန်မဲ့ဖို့နိဗ္ဗာန်ရောက်ကြောင်းသူတော်ကောင်းတရားတွေအားထုတ်နိုင်ကြပါစေဆိုတဲ့အဲ့ဒီရည်ရွယ်ချက်ဖြင့်အော်ဒီမဟာသုဘိနဇတ်တော်ကြီးကိုတရားထွက်နေစိတ်ကောင်းဝင်တဲ့သူတော်စင်တို့အားဘုန်းကြီးတို့ပြောပြမှာဖြစ်ပါတယ်အိမ်မက36ခုတောင်မှဆိုတော့ဘုဘုတပါးလေးတစ်ခုပြီးမလားနှစ်ခုပြီးမလားတော့မသိဘူးပေါ့လေအဲ့ဒါဘုန်းကြီးတို့တော်ရင်းလုံးတော့မဟာသုဘိနဇတ်တော်ကြီးကိုစူးစမ်းပြီးတော့တရားထွက်နေစိတ်ကောင်းဝင်တဲ့သူတော်စင်များပြောပြမှာဖြစ်ပါတယ်အဲ့ဒီမဟာသုဘိနဇတ်တော်ရှင်းပေါ်လာတဲ့အချိန်မှာသဗ္ဗညုများစွာဘုရားကသာဝတိပြည်စီတွင်ကြောင်းအိမ်မက်36ပါးရဲ့အဖြေတွေကိုလမ်းမေးတာကကောသလမင်းတရားဒါကြောင့်သာဝတိပြည်စီတွင်ကြောင်းမှာသတင်းသုံးနေစဉ်ကာလကဟောခဲ့တဲ့မဟာသုဘိနဇတ်ကိုဒီကနေ့ဟောကြားမည်ဖြစ်လေသောကြောင့်တရားမဟောကြားသေးမီတရားမနာကြားသေးမီမှာတရားပိုင်ရှင်ဖြစ်တော်မူတဲ့ဘုန်းတော်6ပါးသခင်သဗ္ဗညုဘုရားရှင်ကိုရောမြတ်ကြီးကိုရောသေးစွာလုံးရှင်မရှိခိုး၍ဓမ္မသဘင်စတင်ဝိညာရအောင်အာလုံးသောပရိသတ်ပေါင်းသူတော်ကောင်းတို့ကလက်အုပ်ချပြီးတော့ဘုရားရှင်ကိုရောမြတ်ရဲ့ဂုဏ်လေးကိုအာယုံပြုနေပါဘုန်းကြီးကဓမ္မသနာပလင်ဌာနကနေပြီးတော့ဘုရားရှင်ကိုရောဗျာအားခြေညူကိုရောပူဇော်အပ်တဲ့နမေကာရဘုရားရှင်ကိုဖြင့်ဘုရားရှင်ကိုပူဇော်၍ဓမ္မသဘင်စတင်ပွညာရအောင်ဓမ္မမောဟံဟံတွာဘောဓိတိပင်ကဇံဇနံသတ္တမရံတိဟိသောတံပါလေတုမံစီနောမုနိတေကောဝိဇာမိုင်းလုံးပိခာဖုံးသည်ဖြင့်သုံးလောကဘွေငူကေမေသူကင်းပါလေရဲ့အလင်းမရနိုင်ပဲရှင်အာအနုံနုံရှာထုံးပေကအမြင်ကျင်းနေကြတဲ့တတ္တဝါခပင်းတွေကိုသွေးမဝေပြာလင်းကြစေငါသွေးမဝေရာအန္တမာလီယောင်ကြီးပါဝင်ဘုရားရှင်ဆိုတဲ့လာမင်းကြီးသည်ဘုရားရှင်ဆိုတဲ့နေမင်းကြီးသည်သာဓမရံတိဟူဆုံးပြောမမနိုင်သည်သုံးလောကဓာတ်တခွင်ကုန်စီအောင်ပပဝင်နိုင်သည်ပရိယပရိပံပတိဝေရာဆိုတဲ့ရောင်လင်းတို့ဖြင့်ဝါသတ္တမရံသည်တောင်းခွင်ချက်အစရာမောင်းနေထွဲ့ပြတောင်းရင်စကြလက်ကပဝင်သူတော်ကောင်းတရားသည်ဟုသောရောင်လင်းတို့ဖြင့်ဓမ္မမောဟံသိစရာတွေကိုပိတ်ဖို့လေအမိုင်ဆုံးအန္တမောဟဆိုတဲ့အမောင်ကြီးကိုဟန္တဝါသစ္စရာဘောင်ချင်းဘဝပါမောင်ခွင်းဟူလက်ပြာရောင်ဝင်းသစ္စာဆိုတဲ့ရောင်လင်းတို့ဖြင့်ဘယ်ခွင့်ပြတ်တော့လင်းတို့ရောက်စေတော်မူပြီး၍ပင်ကသာဇနာဝိဇာမိုက်တော်အိမ်မောရိကြဘယ်တော့ငါမှမပွင့်နိုင်ကြတဲ့တတ္တဝဝိနည်းရတွေကိုဗောဓိတိသစ္စာ40ငုံအားဆွင့်၍မြို့ခွင်ဝေရှာထုတင့်ထွေလာဘူပိဝေရှာပရိသာမြာနံဟုဝေဝေသသလာပန်းတို့ဖြင့်ပွင့်လန်းစီတော်မူခဲ့လေပြီ။သောဇီနောလေးလီသင်္ဆာရောင်ရွှေဝါဖြင့်တတ္တဝဝေနေပွင့်လင်းစေသည်။
ပရမေယံနေဘုရားရှင်ကိုရောမြတ်ကြီးသည်မံဘဝဘဝမြောင်များစွာမှခန္ဓာနယုံဖြစ်ဖြင့်ချုပ်ကိုသမုံမိခေါ်ဘုရားတပည့်တော်ကိုတံပါလေသူလောကသံသရာနှပြဘိဒံရံွယ်အပေါင်းလောကဘိဒံရံွယ်သွင်းအန္တရာယ်အပေါင်းကိဝေရှောင်းအောင်ကောင်းစွာမသွေစောင်းရှောက်တော်မူပါစေတည်းဒီဆိုလိုက်ပါငါကိုသမုတ်နှံယုတ်နှစ်ထွေဘေးရန်ကင်းလို့ရှင်းပါစေအောင်မြင်နေလို့လင်းပါစေသိမ့်ဒီဆောင်လို့အောင်ပါစေဒီလင်တန်ရှင်ယောဂကင်းဟုလက်ငင်းတရားတွေ့ပါစေဆရာအမိညာတိအဆွေဘေးရန်ကင်းလို့ရှင်းပါစေအောင်မြင်နေလို့လင်းပါစေသိတိဆောင်လို့အောင်ပါစေဒီလင်တန်ရှင်ယောဂကင်းဟုလက်ငင်းတရားတွေ့ပါစေတရားနာကြများလာဝေနေဘေးရန်ကင်းလို့ရှင်းပါစေအောင်မြင်နေလို့လင်းပါစေသိတိဆောင်လို့အောင်ပါစေဒီလင်တန်ရှင်ယောဂကင်းဟုလက်ငင်းတရားတွေ့ပါစေဘုဘမျိုးမမြာလာဝေနေဘေးရန်ကင်းလို့ရှင်းပါစေ။အောင်မြင်နေလို့လင်းပါစေ။သိတိဆောင်လို့အောင်ပါစေ။ဒီလင်တန်ရှင်းယောဂကင်းဟု လက်ငင်းတရားတွေ့ပါစေ။မြမပြီရှိများပြီသူတွေဘေးရန်ကင်းလို့ရှင်းပါစေအောင်မြင်နေလို့လင်းပါစေသိတိဆောင်လို့အောင်ပါစေဒီလင်တန်ရှင်းယောဂကင်းဟုလက်ငင်းတရားတွေ့ပါစေ ကဘာဘောရှိများပြီသူတွေ ဘေးရန်ကင်းလို့ရှင်းပါစေ အောင်မြင်နေလို့လင်းပါစေ သိတိဆောင်လို့အောင်ပါစေဒီလင်တန်ရှင်ယောဂကင်းလက်ငင်းတရားတွေ့ပါစေသဗ္ဗိတိယဝုဝဇန္တုသောဘောရောဂောဝိနာတတုမာတိဝန္တန္တရာယသုခိတိကာယုကောဘဝသဗ္ဗိတိယလုံးစုံသောဘိဥပယောဂအန္တရေဟုသမျှပေါင်းတို့သည်ဝိဝိဇန္တုရှောင်လွဲပြောက်ပြကြပါစေကုန်သောကဇံသောကတယံတိ၎င်းယောဂောသကအနာယောဂံတိ၎င်းဝိနာတတုပြောက်ပြပါစေအန္တရာယအန္တရေပေါင်းတို့သည်မာဝန္တုမကြမရောက်ကြပါစေကုန်လေ
သူကိသူကိတကိုစိတ်နှဖြာကျမ်းမာချမ်းသာဝမ်းသာကြကုန်သည်ဖြစ်၍ဒီကယောဂတัยအတံကိုကြော်လန်းနိုင်ကြကုန်သည်ဘဝတုဘဝန္တုကောင်းစွာမသွေဖြစ်နိုင်ကြပါစေကုန်သည်မေတ္တာအာတိသမေတ္တာပါဌနာများပြုပြီးတော့ဒီနေ့ဓမ္မစွေကိုဘုန်းကြီးတို့ခုချိန်ကစတင်ပြီးတော့ဖွင့်ပါတယ်မဟာသုပိနာတဲ့ဒီသာတာမဟာဆိုတာကအကြီးကြီးသို့မဟုတ်အများကြီးသုပိနာကအိမ်မက်တဲ့မဟာသုပိနာဆိုတဲ့စလုံးကိုမြမပြန်ရင်အိမ်မက်ဒီအများကြီးမက်တဲ့အိမ်မက်ဒီအများကြီးမက်တဲ့အခါကျတော့အိမ်မက်ကဘယ်လောက်ရှိတော့ဆိုတော့16ချက်ပြေးတာအိမ်မက်ဘယ်နှချက်လဲအဲဒီအိမ်မက်16ချက်တရားဒေသနာစတင်ဖြစ်ပေါ်လာတဲ့အချိန်မှာလာဘူနိတိတံတိတိဤတံတ္တာဇေတဝနေဝိရဒံသောသောလတ္တမဟာသုဘိနေအာရဘကတိတိလာဘုန်ိတိတံတိဣဒံဓမ္မဒေသနံလာဘုန်ိတိတံတိဆရှိသောဤတရားဒေသနာတော်များကိုတထာလူနတ်တို့ဆရာဘုရားများစွာကဇေနဝနေဇေတုံခေါ်ကြောင်းတိုက်တော်မှာဝိရဏတော်ရပကလေးလီဖြင့်မြတ်ဤရှင်ပြုံးတည်းသုံးဆံပေတော်မူနေတဲ့ခန္ဓာလစီတော်ကသောလတ္တမဟာသုဘိနေ16ချက်သောအိမ်မက်တို့ကိုအာရဘအကြောင်းပြု၍ကတိသင်ကရုဏာရှိတာမေတ္တာအဖြင့်ဟောကြားတော်မူခဲ့ပါမည်တည်းသတ်အထေကရာပါဠိတော်မှာမဟာသုဘိနဇတ်တော်ရဲ့ဏိဒံကိုလာဘူနိတိတံတိတိဣဒံတတ္တဇေတဝနိဝိဟရံတော်ဆိုပြီးတော့ဒီလိုပါဠိတော်များသင်ပြီးတော့ပြအဲ့တော့အိမ်မက်လောကမှာပြောတဲ့အိမ်မက်တဲ့အမှန်မှန်မဟုတ်ပြေးတဲ့အိမ်မက်ဗါတယ်လေအိမ်လို့မက်တာမြင်တာအဲ့ဒီတော့လူတွေဘာဖြစ်လို့အိမ်မက်မဲ့တယ်လဲဒါကိုဘုန်းကြီးတို့ရှင်းဥစွာအိမ်မက်ရဲ့အကြောင်းကိုနည်းနည်းပြောမယ်လူတွေဘာဖြစ်လို့အိမ်မက်မဲ့ကြတယ်လဲလို့ဆိုတော့အိမ်မက်မဲ့ခြင်း၄မျိုးရှိတယ်ဘုရားတဲ့အိမ်မက်မဲ့ခြင်းဘယ်နှမျိုးလဲအဲ့ဒီ၄မျိုးမှာတစ်မျိုးမျိုးချောက်လို့အိမ်မက်မကြလေအိမ်မက်မမြင်မဲ့ဘူးဆိုတာဖယားရဟန္တာဖယားရဟန္တာတွေကတော့အိမ်မက်မမြင်မဲ့တော့ဘာမှမမဲ့တော့ဖယားရဟန္တာတွေကအဲ့တော့ဘုန်းကြီးတို့အိမ်မက်နဲ့ပတ်သက်ပြီးတော့ဘုန်းကြီးတို့ဖယားအလောင်းတော်သိတ္တထမင်းသားနတ်ပြည်ကနေပြီးတော့သွတ်တည်ပြီးတော့လူပြည်မာယာဒေဝီရဲ့ဝန်းကိုဝန်သားမဲ့ဆိုတဲ့အခါကျတော့မာယာကအိမ်မက်မဲ့တယ်ရှင်မြူတော်တကောင်ဟာလက်ရနန်တော်ကနေဖောက်ပြီးတော့ဝမ်းပိုက်ကိုထွက်သွားတယ်လို့ဒီလိုအိမ်မက်မဲ့တယ်အဲဒီတော့အိမ်မက်နဲ့ပတ်သက်ပြီးတော့နံပါတ်1ရှင်း၌လေးချက်ဘူးချင်းကြောင့်အိမ်မက်မဲ့တယ်ရှင်း၌လေးချက်ဘူးချင်းဆိုတာမနေ့ကတနေ့ကသို့မဟုတ်လွန်ခဲ့တဲ့တလားကသို့မဟုတ်လွန်ခဲ့တဲ့ဆန်လားကသို့မဟုတ်လွန်ခဲ့တဲ့တစ်နှစ်ကတရားရောက်တဲ့စကားပြောလိုက်မယ်တစ်ခုခုကိုလုံးလိုက်မယ်အဲ့ဒီလိုရှင်းကဆိုတာဟိုရှင်းဘုံဝါကိုပြောတာမဟုတ်ဘူးလွန်ခဲ့တဲ့လလွန်ခဲ့တဲ့ရက်လွန်ခဲ့တဲ့နှစ်တုံးက
တခုခုကိုမိမိကပြောတယ်ဆိုတယ်လုပ်တယ်ကြိုင်တယ်အဲ့ဒါကိုအစွဲပြုတ်ပြီးတော့လည်းပဲအိမ်မက်ထဲမှာပြန်ပြောရတယ်လို့ပြန်လုပ်ရတယ်လို့ပြန်ကြိုင်ရတယ်လို့ပြန်တွေ့ရတယ်လို့ဆိုပြီးတော့အဲ့ဒီလိုနီးနဲ့လည်းပဲအိမ်မက်ဟာမက်တက်တယ်အဲ့ဒါတစ်ချက်မှနံပါတ်2နမိတ်ပြခြင်းကြောင့်လည်းပဲအိမ်မက်မက်တယ်နမိတ်ဆိုတာအမှားတာပဲနိမိတ်တဆိုတာပါဠိစကားအာငါနမိတ်မကောင်းဘူးနမိတ်ကောင်းတယ်နိမိတ်တဆိုတာပါဠိစကားနမိတ်ပြခြင်းကြောင့်လည်းပဲအိမ်မက်မက်တယ်ဗာဖြစ်လာမယ်ဗာဖြစ်နိုင်မယ်ဆိုပြီးတော့တခုခုဖြစ်မှာကိုကြွတင်ပြီးတော့နမိတ်ပြတဲ့အနေနဲ့လည်းပဲအိမ်မက်ထဲမှာမြင်ရတတ်တယ်တွေ့ရတတ်တယ်အဲဒါကြောင့်လည်းပဲအိမ်မက်မက်တယ်နမတ်တော့နတ်တေလက်စားခြင်းကြောင့်နတ်တွေပြောချမ်းခြင်းကြောင့်နတ်တွေပြခြင်းကြောင့်လည်းပဲအိမ်မက်မက်တယ်ဒါကတော့ရှင်းပါတယ်နံပါတ်၄စိတ်ဓာတ်တွေချောက်ချားခြင်းကြောင့်လည်းပဲအိမ်မက်မက်တယ်အဲ့တော့အိမ်မက်ဘာကြောင့်မေတ္တာဆုံးဆိုအဲ့ဒီ၄မျိုးတည်းကတစ်မျိုးမျိုးချောက်လူတွေအိမ်မက်မကြတယ်ကောင်းပြီယခုမဟာသုပိဏဇာတ်တော်မှာကောသလမင်းတရားကအဲ့ဒီအိမ်မက်မက်ခြင်း၄မျိုးတို့တွင်ဘယ်အိမ်မက်မက်ခြင်းတွေမှာကောသလမင်းတရားပါတော့ဆိုလို့ရှိရင်နမိတ်ပြတာဘေးတက်ဘာပြတာလဲအနာဂတ်ကာလမှာရှေ့မှာဘာဖြစ်မယ်ဆိုတာကိုနမိတ်ပြတဲ့အနေနဲ့အိမ်မက်မက်တာကောသလမင်းကအဲ့ဒီတော့ဘုန်းကြီးတို့ရှားပေမှာဧကံဒီဝတ္တံကြည်တာကောသလမဟာရာဇာရတ္တိန်နိဒုဘကတောပိရှိမယာမေသောလသမဟာသုပိနေဒိဋ္ဌဝါဘိဒာသတိတော်ပပုစိတ်တဝါဧကံဒီဝတ္တံတနေ့မှာတော့ကောသလမဟာရာဇာကောသလမင်းကြီးသည်ရတ္တိညေခာကာလသမယမှာနေတုမကတောမြောင်မင်းအိပ်ပျော်လျက်ပိစီမယာမင်းပိစီမယံ၌သောလသမဟာသုဘိနေ16ခြေတော်အိမ်မဲကြီးတော်ကိုဒိဋ္ဌဝါမြင်မဲ့တော်မူ၍ဗီတာတိတိတော်ကြောက်လန့်လျက်ပပုစိတ်တော်ဝနိုး၍ဆိုတော့ကောသလဘေတရာဒီအိမ်မဲကိုမဲ့တဲ့အချိန်ဟာဘိရုပိယတဲ့ပစ္စည်းမယံတဲ့ဘာယံနဲ့လဲပစ္စည်းမယံဆိုတော့ဘုန်းကြီးတို့ဘုရားရှင်ကိုရောင်မြတ်လက်ထက်တော်တော်ကညကို၃ပိုင်းပိုင်းတာတဲ့ညကိုဘယ်နှပိုင်းပိုင်းပုဗ္ဗယာမလို့ခေါ်တဲ့ညဥ်ယံမစ္စည်းမယာမလို့ခေါ်တဲ့သန်းခေါင်ယံပစ္စည်းမယာမလို့ခေါ်တဲ့မိုးတောက်ယံညဘုသုံးပိုင်းပိုင်းနဲ့ညဦးပိုင်းရဲ့သကောင်းရံရဲ့မိုးလင်းပိုင်းရဲ့ဘယ်နှပိုင်းလဲအခုကောသလမင်းတရားအိပ်ပျော်သွားတာတညာလို့မနဲ့မိုးလင်းတဲ့ပစ္စည်းမယာမေပစ္စည်းမယံလိုက်ဆိုတော့မိုးတောက်ရံအချိန်မှာမက်တဲ့အိမ်မဲအဲဒီတော့မိုးတောက်ရံအချိန်မှာမက်တဲ့အိမ်မဲဖြစ်တော့ဤမေတံသုဘိနန္ဒံဒိဋ္ဌတကိန္ဓုခောမေဘဝိတ္တိဣမေတံသုဘိနန္ဒံအဲ့ဒီ16ခြေသောအိမ်မက်တို့ကိုဒိဋ္ဌတမြင်အသည့်ဖြစ်ကြောင်းမေငါအကိန္ဓုခောဘဝိတ္တိဘလို့ရေများဖြစ်ပါမလဲပေသာယေကောသလမင်းတရား16ခြေသောအိမ်မက်ကိုမနဲ့မိုးလင်းပိုင်းနေအားကြီးချိန်မှာမြင်မဲ့တဲ့အခါကျတော့အိမ်ဟာကလန့်လို့ပြီးတော့ဒီအိမ်မဲ့တရားဆန်းကျက်လိုက်တာငါဘာများဖြစ်ပါမလဲငါဘာများဖြစ်လိမ့်မလဲငါဘာများဖြစ်လိမ့်မလဲနဲ့မရဏဘယတိစိတောတယနာပိတိနိသိန္ဒကောဝရတေဝိဒိနာမိတိမရဏဘယတိစိတောသေဘေးမှကြောက်သည်ဖြစ်၍အိမ်မက်တွေကဆိုလုံးလို့အိမ်မက်တွေကကြံလုံးလို့သောသလမင်းကြီးကြောက်ကြောက်လန့်လန့်နဲ့ငါတော့သိမယ်ထင်းနဲ့ငါနမိတ်တွေပြနေတယ်
သေးပေးမှကြောက်နေပြီသယနာပိတ်ချေအိယာထက်မှနိသိန်နကောဝဆိုင်လျက်သာလျင်အိယာကနေလန့်လို့ပြီးတော့ဆက်ပြီးတော့အိမ်မပြောတော့ဘူးတဲ့အိမ်လည်းမအိပ်ရဲတော့ဘူးတဲ့ဘာဖြစ်လို့လို့ဆိုရင်သေးမှကြောက်လို့ရေးသားရေးဘာဖြစ်လို့လဲအေးသေးမှကြောက်လို့သာလျင်ရတ္တိညင့်ကိုဝိရိနာမေတိလွန်မြောက်စေခဲ့လေပြီမူလင်းခဲ့လိုက်တာမူလင်းခဲ့လိုက်တာမူလင်းခဲ့လိုက်တာ ਨੇ ကောသလမင်းတရားတယောက်တည်းမင်းသားနေဆက်တော်ရခမ်းမဆောင်ကြီးထဲမှာတယောက်တည်းကြောက်ကြောက်လန့်လန့်နဲ့ဖြစ်နေတယ်အထာနံပပတယရတ္တိယပြမနာပုရောဟိတာဥပသင်္ကမိတ်တဝံအဲ့ဒီလိုနဲ့မူလင်းပြီဆိုလိုက်ကြပါသို့မူလင်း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 ရောပြေသတ္တိကောသလမင်းကြီးထံကိုနန်းတော်ထဲမှာရှိနေတဲ့မင်းတိုင်ပင်ပုံနာလို့ခေါ်တဲ့အမတ်ကြီးတွေပုံနာဆရာကြီးတွေခါသားဖို့ရောက်လာတယ်တဲ့ဗေမနပုရောဟိတဥပသင်္ကမိတ်တဝါကောသလမင်းတရားထံကိုခါသားဖို့ရောက်လာတဲ့ပုံနာကြီးတွေကသုခံတယိဋ္ဌမဟာရာဇာတိမဟာရာဇာမြတ်သောမင်းကြီးတွန်းတင်မင်းကြီးတွေသုခံချမ်းမြေ့သာသာဒုက္ခံချမ်းချမ်းသာသာသိထာအိယာပါရဲ့လားဤဒီဤသို့ပုံစိမ့်သူကောင်းစွာမသွေမေမြံကြလေကုန်တည်းမြတ်သောမင်းကြီးတဲ့ညာကချမ်းချမ်းသာသာအိစေရပါရဲ့လားအဲ့ဒီတကားဟာတို့တကားကြီးတွေတွေ့လဲပြောကြတယ်တကားကြီးအဲ့လိုပြောရဲ့လားညာဓမ္မဗျာပြောပါတယ်ဓမ္မကြီးတို့အဲ့လိုပြောရတာပြောပါတယ်ဒါလို့မေးတယ်လို့ပြောတယ်ဒုက္ခသိယိဋ္ဌမဟာရာဇာမြတ်သောမင်းကြီးညကချမ်းချမ်းသာသာအိပ်ဆက်ရပါရဲ့လားညကချမ်းချမ်းသာသာအိပ်ပျော်ပါရဲ့လားဣတောမယသရိယဒုက္ခံဘုဒ္ဓလမင်းကပြန်ပြောတယ်အတန်ကြီးတုံတုံနဲ့ဣတောမယသရိယဒုက္ခအသရိယဆရာတို့မေကုတော်မေအသရိယဒုက္ခံအသရိယဆရာတို့မေငါဒုက္ခံချမ်းသာခြင်းဒီကုတော်ဘယ်လိုဖြစ်နိုင်မလဲဆရာတို့တဲ့ဘယ်လိုလုပ်ပြီးတော့ချမ်းချမ်းသာသာညာကအိပ်ပျော်မှလဲဣဇာမိစုသမယေတောလာကမဟာသူပိနေပတ်သိမ်မင်းကြီးညာကချမ်းချမ်းသာသာမအိပ်ရဘူးဆိုတာဘာဖြစ်လို့လဲဧဇာဟံပိစုသမယေသောလကမဟာသူပိနေပတ်သိံအာဂာရိဧဇာယနေ့ပိစုသမယေမနဲ့မောတောက်ခဏီမှာမနဲ့မိုးလင်းခဏီမှာသောလကမဟာသူပိနေ16ချက်သောအိမ်မကြီးစုကိုပတ်သိံမြင်မဲ့တဲ့သောမိတေသံဒိဋ္ဌကာလတော်ပဋ္ဌာယဘယပတ်တော်တိအိမ်မက်တွေမြင်မဲ့ပြီးတဲ့ကငါကြောက်လန့်နေတယ်ဆရာတို့ငါအိမ်မပြောဘူးဟာအဲ့ဒါဆိုရင်ဝရိဒ္ဓမဟာရာဇာဝရိဒ္ဓမဟာရာဇာသုတ်တော်ဟာဇနိသာမတိမဟာရာဇာမြတ်တော်မင်းကြီးဝရိဒ္ဓကျွန်တော်မျိုးတို့ကိုပြောပြပါတော့သုတ္တဝါရှင်မင်းကြီးပြောကြမှန်းတယ်ဇာနိသာမိကျွန်တော်မျိုးတို့သိရပါလိမ့်မယ်ဗျာမြတ်သောမင်းကြီးမြင်မဲ့တဲ့အိမ်မဲ့တည်းဟာဘယ်လိုဟာမျိုးလို့ဆိုတာကိုမင်းကြီးကိုယ်တိုင်ပြောပြမှာပဲကျွန်တော်မျိုးတို့သိရမှာပါဒါကြောင့်မလို့မင်းကြီးပြောပြသားမှာအိုးဘယ်လိုအိမ်မဲ့တည်းလဲဘုံနာဆရာကြီးတွေကသောတလမင်းရဲ့ရွှေနန်းတော်မှာဝင်ပြီးတော့မင်းကြီးနှုတ်ဆက်စကားပြောကြရင်ကနေပြီးတော့ညကအိမ်မပြောဘူးဆိုတဲ့အကြောင်းမင်းကြီးကပြောတော့အိမ်မက်တွေမက်လို့ပဲ။ကဲဘယ်လိုအိမ်မက်တွေလို့ပြောပါအောင်လို့ဆိုတဲ့အခါကြတော့မှဟုတ်ဒီပြမနန္နဒိဋ္ဌသူပိနေတထေတဝါ။ဘုဒ္ဓမာရုခကာဝိယောကဝါစာအတောကံတော်သိင်္ဂလိစကုံဘော။ပောက်ကရဏီစာအပကစန္ဒနံလာဘူနိတိတန်နိသီလပလဝန္တိမနုကိယောကာဏသဗ္ဗေကီလံတိကာကံသူဝနာပရိဝါယံတိတတဝကအိလကနံဘယတိ
ဘောပြေဝနာဥပုံနာတို့ဥဆရာတို့ဥတ္တဘာနွားလာဥတ္တဘာလေးခုတို့သည်ဝေအံသောချင်းရာကိုပြ၍ဖဲကုန်၏ဒုက္ခနဲ့စွာသောတစ်ပင်ခြုံတို့သည်ဝင့်ကုန်သီးကုန်၏ကာဝီယောနမကြီးတို့သည်ယနေ့မွေးဖွားသောနွားမငယ်ဤနှုတ်ကိုဆိုးကုန်၏ကဝါဇာလဲ၌ကအကုန်သောနှုတ်စုနှုတ်ခွာနွားငယ်တို့သည်ဝန်ကိုမဆောင်ရွက်နိုင်ကုန်အသောနှစ်ဖက်မျက်နှာရှိသောမြင်းသည်နှစ်ဖက်သောခံတွင်မြင့်အသာကိုစား၏ကံသောအဘိုးတသိန်းထိုက်တန်သောရွှေလင်ပန်းကိုဤ၌ကျင်းငယ်စွန့်လို့ဟူမိခွေးအားဆောင်နေ၏။သိငါလေးစားအထက်၌ကြည့်ရသောလွန်ချိုးကိုအောက်ကမြေခွေးမှခိုးစား၏။ကုံမောချင်းဤသောအိုးတို့ဖြင့်ခြံရန်အပ်သောရေပြည့်အိုး၌သာရေလောင်း၏။ပေါခရဏီစားရေကံအလဲ၌ရေသည်နောက်ကုန်၍အနာ၌ရေတို့သည်ကြည်ကုန်၏အဘကံတလုံးဤသောအိုးဖြင့်ကြက်အပ်သောသမင်းသည်သုံးစုအားဖြင့်ကြက်၏သန္နနအဘိုးတသိန်းထိုက်သောသန္နကုနံသာကိုရက်တဲ့ပုံရေပုံဖြင့်ရောက်စားလေတော်၏လာဘုန်ဤဘူတော်တို့သည်တည်တန်းဤရေ၌နေကုန်၏သီလာကြောက်ပြာကြီးတို့သည်ပလဝန္တီရေဘော၌ထင်ထင်ရှားရှားပေါ်လာကုန်၏မန္တုတိယဖာမငယ်တို့သည်ကန္နာတာမေမွေဟောက်တို့ကိုဂီလန္တီမျိုးကုန်၏ကာကံကြီးကိုသူဝနာရွှေဟင်းသာတို့သည်ပရိဝါယန္တိခြံရန်ကုန်၏တတ္တံတို့ထိတ်လန့်ခြင်းကိုဖြစ်စေကုန်သောသေးလင်းခြင်းကိုဖြစ်စေကုန်သောဧကတ္တတို့သည်ဧလကနံစိတ်တို့အားဘယကြောက်ကုန်၏ဣတိဤသောသောလသမဟာသူပိနေ16ချက်သောအိမ်မတို့ကိုကတိသည်ကောင်းစွာမသွေပြောကြားတော်မူလိုက်ပါပေသည်သောတလမေတ္တရာကလည်းဒိဋ္ဌိမဉ္ဇဏတဲကောင်းတယ်။ရှေ့ကလူနဲ့ရှေ့ကအိမ်မဲနဲ့တော့ဟုတ်တယ်။တို့ဒီကနေ့လူတွေများညာအိမ်မဲမဲမနဲ့ကြထိုင်ချင်းစားတယ်ငါညာအိမ်မဲတော့မဲ့တယ်ဘာမှမမသိဘူး။စဉ်းစားရင်စဉ်းစားရင်နဲ့တော်တော်လေးစဉ်းစားယူပါဒါတော့အကုန်လုံးမပေါ်တော့ဘူးတချို့တဝက်ပဲပေါ်တော့တယ်။ကောသလမင်းတရားကတော့နမိတ်ပြတဲ့အိမ်မက်ဖြစ်တဲ့အတွက်ကြောင့်မို့လို့တဲ့အိမ်မက်တဆန်နဲ့6ချက်လုံးကိုအကုန်လုံးမှတ်မိတယ်ဘုရားတိုက်အစင်တိုင်းပြန်ပြောပြတယ်ဘုသဝရုခကာဝိယောကဝါစာအတောကံတော်သိင်္ဂလီစကုံဘောပောက်ခရဏိစာအပါကသန္နနံလာဘူနိတိတန်နိသီလပလဝန္တိမန္တုကိယောကန္နတဗေကိလန္တိကာကံသုဝနာပရိဝါယံတိတတဝေကဣလကနံဘယတိဘုဒ္ဓဘာနွားနဲ့ဥဒ္ဓဘာ၄ခုတို့သည်ပွေအံသောခြင်းရာကိုပြ၍ဖဲကုန်၏ဂေမိတတေကောသလအိမ်မဲ့16ချက်တခုချင်းဆိုကြည့်အောင်လိုက်ဆိုပါနွားနဲ့၄ခေါင်ဝေမိဆောင်တိန်ဆောင်ထွက်ပြေးတာနွားနဲ့လေးကောင်ဝေမိဆောင်တိန်ဆောင်ထွက်ပြေးပါနွားနဲ့လေးကောင်ဝေမိဆောင်တိန်ဆောင်ထွက်ပြေးပါတော်လိုက်ပါအိ
ိမ်မဲထဲမှာမြင်ရတဲ့ပထမအိမ်မဲကနွားလေးခေါက်သေးတယ်နွားဘာနဲ့ကောင်းလဲနနဲ့ကြီးတွေတဲ့သူကြောက်တာလည်းမပြောနဲ့နွားကနှပြူမှုဘူးနနဲ့ကြီးတွေနွားနဲ့ကြီးလေးကောင်ကအရာလေးမျက်နာကလာပြီးတော့ဝေးကြတော့မယ်တကောင်နဲ့ကောင်ကခွေ့မယ်ပေါ့စောင့်ပြီးတော့လာကြတာတဲ့အနာလဲရောက်လဲရောက်ကောအဲ့ဒီနွားနဲ့လေးကောင်ဟာနောက်ပြန်ဆုတ်သွားကြတယ်တဲ့အိမ်မက်မက်တာဗာမက်တာလဲနွားဘယ်နဲ့ကောင်လဲအဲ့ဒါဘာကောင်မလဲဟာတော့ကုန်ပြီတို့တကကြီးတွေလဲဝါသနာပါသားပဲဟုတ်လားအမလေးအိမ်မက်အိမ်မက်တဲ့မရင်ကောက်ကြတယ်ဘာတွေမှမကြီးကောသလမင်းအိမ်မက်ဆက်ကြောက်ကြဘလို့ကောက်ကြမလဲကောက်ဆံမရည်တဲ့နံပါတ်1လာတဲ့နွားလေးကောင်လဲနွားဘယ်နဲ့ကောင်လဲလဲနွားနဲ့လေးကောင်ဝေးမီဆောင်တိန်ဆောင်ဆွဲပြေးတာဆရာတို့နွားကြီးလေးကောင်ဟာအတက်ကြီးတွေပြေးလာပြီးတော့ဝှေ့မဲ့တကောင်နဲ့တကောင်နဲ့တတ်မဲ့ဖြတ်မဲ့နဲ့လာရင်ကနေပြီးတော့မဝေ့တော့ဘဲနဲ့နောက်ဆုံးပြီးတော့ပြန်ပြေးတယ်အဲ့ဒါတစ်ချက်မှ gain ပြေးသားရဲ့နောက်တစ်ခုဆိုကြည့်ပါဦးသေငယ်စွာလားသစ်ပင်ကသီးကြပွင့်ကြတာသေးငယ်စွာလားသစ်ပင်ကသီးကြပွင့်ကြတာသေးငယ်စွာလားသစ်ပင်ကသီးကြပွင့်ကြတာဆိုလိုက်ပါဒီကြီးပေါ်မှာတထောင်လောက်ရှိသစ်ပင်လေးတွေအဲ့ဒီသစ်ပင်လေးဟာအသီးတွေအပွင့်တွေနဲ့အသီးတွေများမြေကြီးကိုထိလို့တည်နေလိုက်တာပင်လုံးကိုဝေးလို့အမှန်ကအသီးတည်တဲ့သစ်ပင်ဆိုတာတရေပင်တို့ပိန်တဲ့ပင်တို့ဆိုတာဘေးသားရဲ့အပင်ကြီးမှပွင့်တာအပင်ကြီးမှတည်တာအပင်ကြီးမှမဲ့တာဟုတ်တယ်မို့လားဒါပေမဲ့လို့ကောသလမင်းတရားမြင်မဲ့တဲ့အိမ်မက်ကတထွာလောက်တထောင်လောက်ရှိတဲ့သစ်ပင်လေးတွေဟာမြေကြီးပေါ်မှာသီးနေလိုက်တဲ့အသီးတွေဝေးပြီးတော့တခါတည်းဆရာတို့ဒီအိမ်မက်ကလည်းအိမ်မက်မကောင်းဘူးဘယ်နဲ့ပြောင်းပြန်နေကြီးချက်ပြီးတော့အဲ့ဒီနာမနဲ့အိမ်မက်ကတော့အဲ့ဒီအိမ်မက်မျိုးကိုမြင်မဲ့ပါတယ်နောက်တကဥဒ္ဓမရုခကာဝီယောကာဝီယောနမကြီးတို့ဒီယနေ့မွေးဖွားသောနွားမငယ်ဤနို့ကိုစုပ်ကုန်၏နမသုံးမြင်မဲ့တဲ့အိမ်မက်ကရေ၌ဆိုကြည့်သမ်းမှာဖွားစနွားငယ်နို့ကိုဝဲနွားမယ်စုနေတာဖွာစနွားငယ်နို့ကိုဝဲနွားမယ်စုနေတာဖွာစနွားငယ်နို့ကိုဝဲနွားမယ်စုနေတာဆိုလိုက်ပါယနေ့မွေးဖွားလိုက်တော့အခုမှအမိဝမ်းကကျွတ်တဲ့နွားငယ်လေးရဲ့နို့ကိုနမကြီးကပြန်စို့နေတယ်တဲ့ဒါလည်းပြောင်းပြန်ပဲဘုရားသခင်ဒီအိမ်မက်ကလည်းပဲသုံးသာကယနေ့မွေးတဲ့နွားဟာသူ့အမိရဲ့နို့ကိုပဲနမကြီးရဲ့နို့ကိုပဲပြန်စို့ရမယ်ဒီလိုမဟုတ်လား
အဲဒီလိုမဟုတ်ဘူးဆရာတို့အိမ်မက်ကနမန်သုံးမဲ့တဲ့အိမ်မက်ကအဲဒီလိုမဟုတ်ဘူးဘယ်လိုလဲပြောဆိုတော့ပြောတယ်လေယခုခွာစားနွားငယ်နှုတ်ကိုဝဲနွားမယ်ဆိုနေတာယနေ့မွေးဖွားလိုက်တဲ့နွားလေးရဲ့နှုတ်ကိုအမေလှုပ်တယ်နမကြီးကပြန်ပြီးတော့စို့နေရတယ်လို့မဲ့တဲ့ဆရာတို့ဒေသရဲ့အိမ်မဲဘယ်နှချက်ရှိသွားပြီ။သုံးချက်ရှိသွားပြီ။နောက်တခါနမလေးကကဝါစနွား၌ကအကုံသောကဝါစလက်၌ကအကုံသောနို့စုနို့ခွာနွားငယ်တို့သည်ဝင်းကိုမဆောင်ရွက်နိုင်ကုန်။အဲ့ဒါဆိုကြည့်ရအောင်ဒေသရဲ့နွားကြီးမကြိုက်နွားငယ်မိုက်ဝန်တိုင်းနေရပါနွားကြီးမကြိုက်နွားငယ်မိုက်ဝန်တိုင်းနေရပါနွားကြီးမကြိုက်နွားငယ်မိုက်ဝန်တိုင်းနေရပါဆိုလိုက်ပါကဘာတို့ခြေတို့အပြည့်တင်ထားတာလက်ကြီးတစ်စင်းတကယ်ဆိုအဲ့ဒီသဘာဝတွေခြေနဲ့အပြည့်တင်ထားတဲ့လဲပေါ့လဲလက်ကြီးတစ်စင်းဟာယုံမယ်ဆိုရင်အခွန်ဗလကောင်းသောနွားကြီးတွေနှသောကြီးတွေပဲယုံရလိမ့်မယ်ပေါ့ဒါပေမဲ့လို့ဆရာတို့ရေအဲ့ဒီနွားကြီးတွေရှိနေရဲ့သားနဲ့အဲ့ဒီလဲသမားကနွားကြီးတွေကိုဖြုတ်ပြီးတော့နွားကြီးတွေကိုဘေးဖယ်ထားပြီးတော့ကိုယ်ဝင်မယုံနိုင်သေးသောနွားသေးသေးနွားငယ်ငယ်တွေကိုအတိတ်ယုံခိုင်းနေတယ်ဗျာတဲ့အဲ့ဒါက၄ခုမြောက်မြင်မဲ့တဲ့အိမ်မဲ့ဘယ်နှခုမြောက်လဲ၄ခုမြောက်မြင်မဲ့တဲ့အိမ်မဲ့ကဆရာတို့ရဲ့အဲ့ဒီလိုမြင်မဲ့ပါတယ်မဟာရာဇမြတ်တော်မြင်ကြီးကောင်းပြီနောက်ထပ်၅ခုမြောက်အိမ်မဲ့ကဘယ်လိုတဲ့တုံးအတော်နှစ်ဘက်မျက်နှာရှိတော်မြင်သည်နှစ်ဘက်သောခံတွင်ဖြင့်အစာကိုစား၏ဒေသဤဆိုကြည့်ပါခံတွင်နှစ်ဖြာမြင်ရသာအစာစားနေပါခံတွင်နှစ်ဖြာမြင်ရသာအစာစားနေပါခန္ဓာနှစ်ဖြာမြင်ရသာအစာစားနေပါဆိုလိုက်ပါဆရာတို့မြင်းကတော့တကောင်နဲ့ပဲခေါင်းကနှလုံးနဲ့ခေါင်းကဘယ်နှလုံးခန္ဓာကိုယ်တစ်ခုမှခေါင်းနှလုံးရှိတဲ့မြင်းကြီးကဗဇာနှစ်ပေါင်းနဲ့ဟိုဘက်ကအစာကိုလည်းစားတယ်ဒီဘက်ကအစာကိုလည်းစားတယ်အဲ့ဒီအိမ်မက်ကလည်းအလွန်ကြမ်းတမ်းတဲ့အိမ်မက်အဲ့ဒီအိမ်မက်ကိုမြင်တော့ငါလန့်တယ်ကောသလမင်းကပြန်ပြောနေတာဒေသရဲ့ဘယ်နှချက်ရှိသွားပြီငါးချက်ရှိသွားပြီနောက်တခါမြန်သောမင်းကြီးနမ၆အိမ်မဲကိုပြောပြပါအောင်လို့ဆိုတဲ့အခါကျတော့မှကံတော်အဖို့တသိမ့်ထိုက်သောရွှေလင်းပန်းကိုအဖို့တသိမ့်ထိုက်သောရွှေလင်းပန်းကိုဤ၌ကျင်းငယ်စွန်လောဟုမြေခွေအားဆောင်နေ၏အဲ့ဒါလေးဆိုကြည့်ပါပရိသတ်ရဲ့ရွှေခွဲအလဲမြေခွေနဲ့ကျင်ငယ်စွန်သွားပါရွှေခွဲအလဲမြေခွေးနဲ့ကျင်ငယ်စွန်သွားပါရွှေခွဲအလဲ
်မြေခွေးနဲ့ကျင်ငယ်စွန်သွားပါဆိုလိုက်ပါဆရာတို့တဲ့နမကြောင့်မြင်မဲ့တဲ့အိမ်မက်ကရွှေခွက်သို့မဟုတ်ရွှေလင်ပန်းအဲ့ဒီရွှေခွက်ရွှေလင်ပန်းဟာဘယ်လောက်တန်လို့ဆိုတသိန်းတန်နဲ့တသိန်းတန်တော့အဘိုးတသိန်းတန်တော့ရွှေလင်ပန်းရွှေခွက်ရဲ့အလဲကောင်တဲ့တဲ့မှာမြေခွေးကကျင်ငယ်စွန့်သွားတယ်အပေါ့သွားသွားတယ်တဲ့6ခုမြောက်အိမ်မက်ပေးတယ်ဘယ်နှခုမြောက်အိမ်မက်လဲမဟာရသမြတ်သောမင်းကြီးတတ္တမသောလသာတတ္တမသူပိနေတဆယ်တတ္တမသူပိနေ9ခုမြောက်သောအိမ်မက်ကိုအာဟပြောကြပါဘူးလို့အဲ့တော့မှာကောသလမင်းတရားကသင်္ဃလီစအထက်၌ကြည့်အပ်တော်လွန်ကျိုးကိုအောက်ကမိခွေမာတိခိုးစား၍နေ၏အဲ့ဒါလေးဆိုကြည့်ပါရှေးကကြစ်ချာကျိုးလွန်စားခွေမာခိုးစားပါရှေးကကြစ်ချာကျိုးလွန်စားခွေးမခိုးစားပါရှေးကကြစ်ချာကျိုးလွန်စားခွေးမခိုးစားပါဆိုလိုက်ပါအေးဆရာတို့တဲ့အမျိုးသားတယောက်ဟာကျွတ်ချစ်နေတယ်လွန်ကျိုးလွန်ကျိုးဆိုတာသုံးလုံးတင်မှကျိုးဆိုတဲ့အတိုင်းအဲ့ဒီကြစ်ချတော့ကျိုးဆောင်ကိုအဲ့ဒီကိုပြအောင်မှနေနေတဲ့ခွေးမကအဲ့ဒီကျိုးကိုအောက်ကနေပြီးတော့ကိုက်ချပြီးတော့စားနေတယ်ဆိုတော့အိမ်မက်တစ်ခုကိုလည်းမြင်မက်တယ်တဲ့9ခုပြည့်သွားပြီဘယ်နှခုပြည့်သွားဓာမီမြတ်တော်မင်းကြီးရှစ်ခုမြောက်အိမ်မက်ကိုလည်းပြောပြပါဦးလို့ပုံနာဆရာကြီးတွေကတောင်းပန်တော်မှာကောသလမေတ္တရာကကုံပေါ်အခြေအနည်းသောအိုးတို့ဖြင့်ခြံရအပ်သောရေပြည့်တဲ့အိုး၌သာရေလောင်း၍နေတယ်ဆိုတော့အိမ်မက်ကိုအာဃာတိပသမိကောင်းစွာမသွေမြင်မဲ့ပါပေတော်သတည်ဆိုလိုက်ပါရေပြည့်ဩဝဲထလောင်းတယ်ဩငယ်မလောင်းပါရေပြည့်ဩဝဲထလောင်းနေအိုးငယ်မလောင်းပါရေပြည့်အိုးဝဲထလောင်းနေအိုးငယ်မလောင်းပါဆိုလိုက်ပါဧဆရာတို့ရာဝင်အိုးကြီးရဲ့ဘေးနားမှာအိုးလေးတွေအိုးလေးတွေအစိတ်ဝင်50ဝင်အိုးတွေအဲ့ဒီအိုးတွေထဲမှာဘာမှမရှိဘူးတဲ့ရာဝင်အိုးကြီးထဲမှာတော့ရေပြည့်နေတယ်ဒါပေမဲ့ရန်လေးမျက်နှာရန်ရှင်းမျက်နှာကရောက်လာကြကုန်သောမျိုးသားမျိုးသမီးအပေါင်းတို့ကသူတို့ပကုံးပေါ်ခေါင်းပေါ်မှာပါလာတဲ့ရေအိုးတွေရေအိုးတွေနဲ့အဲ့ဒီပြည့်ပြီးသားຢາວິນອູ້ຍີວໍໂກເວຍີດີຖັດລ້ອງຍະເດເດເບ
ဘေးနားမှာရှိတဲ့အိုးတွေကိုရေမလောင်မှုတဲ့အဲ့ဒါကဘယေသတ္တရေရွှေခူးမြောက်အိမ်မဲဘယ်နှခုမြောက်ဓမ္မေမြတ်သောမြင့်ကြီးကိုးခူးမြောက်အိမ်မဲကိုလည်းပြောပါအောင်ဗျမနာဩပုံနာကြီးတို့ပောက်ခရဏီစာရေကံအလဲ၌ရေတို့သည်နောက်ကုန်၍အနာ၌ရေတို့သည်ကြီးလင်း၍နေတယ်လို့အင်္ဂါဒီပန္နမိကောင်းစွာမသွေအဲ့ဒီအိမ်မဲကိုလည်းမြင်မဲပါပေတော့သတည်ဆိုလိုက်ပါကံလေတွင်ရေနောက်မြင်ဘေးတွင်ကြည်နေပါကံအလေတွင်ရေနောက်မြင်ဘေးတွင်ကြည်နေပါကံအလဲတွင်ရေနောက်မြင်ဘေးတွင်ကြည်နေပါဆိုလိုက်ပါဧဆရာတို့ရေကံတို့ရဲ့ထုံနှံစင်လာရတာဘယ်ရေကံမဲ့ဖြစ်ဖြစ်တာဝတိဖြစ်ဖြစ်မဲ့ကပြည်သူပြည်သားတွေသုံးဖို့လို့တည်ထားတဲ့ရေကံကြီးဟာရေကံရဲ့အနာဆိုတာလူတွေအသက်ရှင်းမရှိဘူးလားရေရှင်းညာရေခတ်ကြတော့ဆင်လာပြီးတော့တယောက်ကလာခတ်တယောက်ကလာခတ်တော့ထုံနှံစင်လာရကကံအနာကသာလေနောက်ရမှာကံလေကချီရသတ္တုသဘာဝထုံးတယ်ဒါပေမဲ့မိသတ္တေကောသလမင်းကြီးမြင်မဲ့တဲ့အိမ်မက်ကကံလေကနောက်ပြီးတော့ကံစက်မှလာပြီးတော့ရေကြီးနေတယ်တဲ့ဒါလည်းအတက်မဟုတ်ပြေးတယ်ဒါလည်းပြောင်းမြင်မဲ့ဒါကြောင့်ကောသလမင်းကကြောက်နေတာသူကမြင်မဲ့တဲ့အိမ်မက်ကတခູ່မှသဘာဝတရားကိုမြင်မဲ့တာမဟုတ်ပဲနဲ့သဘာဝနဲ့ဆန့်ကျင်တဲ့အိမ်မက်တွေကြီးမြင်မဲ့တဲ့အတွက်ကြောင့်မလို့သူအဲ့ဒီမှာကြောက်နေတာဒါကြောင့်ဆရာတို့ဓမ္မကိုမြင်မဲ့တဲ့အိမ်မက်ကတော့ပောက်ကရဏီစရေကံအလယ်၌ရေတို့သည်နောက်ကုန်၍အနာ၌ရေတို့သည်ကျင်လင်ကုန်၏။ကောင်းပြီမြတ်သောမင်းကြီး။နောက်တခါနာမ30တဲ့ဘေးသားရေနောက်တခါနာမဘယ်လောက်အဘကံတလုံးဒီတော်အိုးဖြင့်ချက်အပ်သောသမင်းသည်သုံးစုအားဖြင့်ကျက်၏။ဒီမှာသုဘိနာအဲ့ဒီအိမ်မက်ကိုအင်္ဂါတိပတ္တမိကောင်းစွာမသွေမြင်မဲ့ပါမေတော့တည်ဆိုလိုက်စမ်းမှသမင်းအိုးတွင်သုံးထွေမြင်ဖြစ်အင်မညီပါသမင်းအိုးတွင်သုံးထွေမြေရှေးအင်မကြီးပါသမင်းအိုးတွင်သုံးထွေမြေရှေးအင်မကြီးပါဆိုလိုက်ပါဆရာတို့တဲ့အမျိုးသမီးတယောက်ကဆံသေးပြီးတော့သမီးဟိုတဲမဲဆံသေးဟိုတဲ့ထဲမိဘဘောတင်ပြီးတော့သမီးချက်တာကျက်လဲကျက်ကောသမီးဟိုလဲဖွင့်လဲဖွင့်ကြည့်လိုက်ကောသမီးဟိုတစ်လုံးလဲမှာပဲတဏှာကမာတယ်တဏှာကပြော့တယ်တဏှာကမနှက်ဘူးတဲ့ပြောရင်လည်းအကုန်လုံးပြောပေါ့မရင်လည်းအကုန်လုံးမပေါ့မနှက်ရင်လည်းအကုန်လုံးမနှက်ပေါ့တိုးထဲမှာတူတူဒီဆန်ထက်ချက်တာပဲဒါပေမဲ့လို့အဲ့ဒီလိုမဟုတ်ဘူးဆရာတို့တဏှာကပြော့တယ်တဏှာကမာတယ်တဏှာကမနှက်ဘူးသမေယောတစ်လုံးထဲကို၃ခုပြောင်းနေတယ်တဲ့သမေယောတစ်လုံးထဲဘယ်နှခုပြောင်းလဲ
ေဒါကြောင့်သမင်းဦးတွင်သုံးတွင်မြင်ဖြစ်မနေပါ။သောင်းမီမြတ်သောမင်းကြီးနောက်တစ်ခုအိမ်မက်ကိုပြောပါအောင်။နောက်တစ်ခုအိမ်မက်ကိုပြောပါအောင်ဆိုတဲ့အခါကျတော့စန္ဒနံအဖို့တသိမ့်ဆိုင်သောစန္ဒကူနှံ့သာကိုရက်တဲ့ရေပုတ်ခြင်းရောက်စာဤဝန်လဲစာဤဤဒီဤသောဟာငါသည်ဤမံသူပိနဟောဒီအိမ်မက်ကိုပတ္တမိကောင်းစွာမဲ့သွေမြင်မဲ့ပါပေတော့တည်ဆိုလိုက်ပါစံတကူแท้ပုံးရေမဲ့လဲလည်းသာတော့ပါစံတကူထက်ပုံးရေမဲ့လဲလည်းသာတော့ပါစံတကူထက်ပုံးရေမဲ့လဲလည်းသာတော့ပါဆိုလိုက်ပါဆရာတို့တဲ့စံတကူနှံ့တာဟာအဘုဒ္ဓသိမ့်တံပါလေတဲ့အဲ့ဒီအဘုဒ္ဓသိမ့်တံသောစံတကူနှံ့တာကိုဘာမဟုတ်တဲ့ရက်တဲ့ရေပုံးရေအပုပ်ခန္ဓာတဲ့ရေအဘုဒ္ဓသိမ့်ထိုက်သောစံတကူနှံ့တာနှစ်တုံးကိုဘာမှတံပိုးမရှိသောမိဘကြောင့်မှသူများအပုပ်ခန္ဓာသောရက်တဲ့ရေပုံးရေပုံးဖြင့်လဲစားတယ်လို့ငါအိမ်မက်ထဲမှာမြင်မတဲ့တဲ့ဒီတတိအိမ်မက်ဘယ်နှချက်ရှိသွားပြီ31ချက်ဘယ်နှချက်လဲနောက်တခါမြတ်သောမင်းကြီး32ခုမြောက်သောအိမ်မက်ကိုပြောကြပါဦးလို့တောင်းမှန်တော့လာဘူနိဘူတောင်းလို့သည်တည်တန်းသည်ရေနိုင်နှစ်ကုန်၏အိမံသူပိနံအဲ့ဒီအိမ်မက်ကိုလည်းပဲအာငါတိပတ္တမိကောင်းစွာမသွေမြင်မဲ့ပါမိတော့တည်ဆိုလိုက်ပါဘူတော်ရေမာနိမြုဒ္ဓာသေချာမြင်ရပါဘူတော်ရေမာနိမြုဒ္ဓာသေချာမြင်ရပါဘူတော်ရေမာနိမြုဒ္ဓာသေချာမြင်ရပါဆိုလိုက်ပါအဲရှိကတောရဒေသတွေမှာသုံးနာဘူတော်နဲ့တို့ဘူးသီးတွေ6သွားတော့ဆဲကဟာတွေတို့6နာအဲဒီဘူးသီးရေတွေပါတွေခတ်လို့ရလားမရဘူးလားအေးသားတို့ပါတို့ဆဲအဲ့ဒီလိုမျိုးအဲ့ဒီဘူတော်နေဟာဘယ်တော့မှရေတဲ့နေ့ဘယ်တော့မှရေမမြုပ်ဘူးသူအပေါ်မှာပဲသူပေါ်နေတာသူတဘာဝါဒါပေမဲ့လို့တဲ့ကောတလမင်းတရားမြင်မဲ့တဲ့အိမ်မက်ကအဲ့ဒီဘူတော်နေဟာရည်တဲ့ကိုအကုန်လုံးနှိမ့်ုပ်သွားတယ်တဲ့ဒါလည်းပြေးသိုက်သဘာဝကိုလွန်ဆန်းသွားတာဟုတ်သလားမဟုတ်ဘူးလားတကယ်ဆိုဘူတော်နေရရေပေါ်မှာပေါ်နေရမှာရည်တဲ့ကိုဘယ်လိုမြုပ်မြုပ်မမြုပ်เสียရဘူးဒါပေမဲ့လို့ကောသလမင်းကြီးမြင်မဲ့တဲ့အိမ်မက်ကတော့ဘူတော်နေအလုံးကရည်တဲ့ကိုမြုပ်သွားတယ်တဲ့32ခုပြီးသွားပြီဘယ်နှခုပြီးသွားပြီနောက်တခါမြတ်သောမင်းကြီး33ခုမြောက်သောအိမ်မက်ကိုပြောကြပါအောင်လို့ပုံနာတွေကမိတဲ့အခါကျတော့မှသီလာကြောက်ကြာကြီးတို့သည်ပလဝတိရေ၌ပေါ်ကုန်၏ဣမံသူပိနာရီအိမ်မက်ကိုလည်းဗာဟံသာသည်ပတ္တမိကောင်းစွာမဲ့သည်မြင်မဲ့ပါပေတော့တည်းဆိုလိုက်ပါကြည်လီလာစွာ
ကြောက်ချာဟာဒီမှာပေါ်နေတာဒီလေလစွာကြောက်ချာဟာဒီမှာပေါ်နေတာဒီလေလစွာကြောက်ချာဟာဒီမှာပေါ်နေတာဆိုလိုက်ပါเอ๋ဆရာတို့ငါမြင်မဲ့တဲ့33ရဲ့မြောက်သောအိမ်မက်ကတော့အလွန်တရာကြီးမားလာစွာသောအိမ်လုံးကျောင်းလုံးမကရှိတဲ့ကြောက်ဖြာကြီးတွေဟာရေပေါ်မှာပေါ်ပြီးတော့ဟိုးဟိုးဒီဒီသွမ်းလာနေကြတယ်ဒါလည်းသဘာဝကိုလွန်ဆန်ပြီးတော့မြင်မဲ့တဲ့အိမ်မက်ပဲကြောက်ဖြာတို့မိဒီမှာကြောက်ဖြာမပြောနဲ့ပြေးတတ်ရဲ့ကြောက်ခဲလေးသေးသေးလေးတော့မှရေပေါ်မှာပေါ်သလားဒီအောက်ကိုမြုပ်ရတဲ့ထုံးစံရှိပါတယ်ဒါပေမဲ့လို့အိမ်လုံးကျောင်းလုံးမကားရှိတဲ့ကြောက်ရံကြီးတွေဟာရေပေါ်မှာပေါ်ပြီးတော့နေပါတယ်လို့33ချက်မြောက်ပြေးတတ်ရဲ့ဘယ်နှချက်မြောက်လဲအဲ33ချက်မြောက်တော့အိမ်မဲကိုကောသလမင်းတရားကပြောပြီးပြီအဲတော့မှပုံနှံတွေကမြတ်တော်မင်းကြီး34ချက်မြောက်တော့အိမ်မဲကိုလည်းပြောပြပါဦးမန္တုကီယောဖာမငယ်တို့သည်ကာဏသာပေမွေဟောက်တို့ကိုဒီလုံးဒီမျိုးကုန်ဤဣဒံသုဘိနာဣမံသုဘိနာအဲ့ဒီအိမ်မဲကိုလည်းပဲအာဟာတိပတ္တမိကောင်းစွာမသွေမြင်မဲ့ပါပေတော့တည်းဆိုလိုက်ပါမွေကြီးကောင်းကစား၍ပါဟာမမျိုးနေတာမွေကြီးကောင်းကစား၍ပါဟာမမျိုးနေတာမွေကြီးကောင်းကစား၍ပါဟာမမျိုးနေတာဆိုလိုက်ပါဆရာတော်34ကျင်မြောက်သောအိမ်မက်ကတော့မွေဟောက်မွေပွေးသုံးသံကအဲ့ဒီမွေအောင်မွေပွေးတွေကဖားတွေကိုမျိုးတယ်ပဲသုံးသံရှိဒါပေမဲ့လို့ယခုငါမြင်မဲ့တဲ့အိမ်မက်ကတော့အဲ့ဒီမွေဟောက်တွေမွေပွေးတွေကိုဖားမှာကပြေးတိုက်ခေါင်းကစမျိုးတယ်ဘယ်ကစမျိုးလဲဒါလည်းသဘာဝကြသလားသဘာဝမကြတဲ့အိမ်မက်ကိုမြင်မဲ့တယ်တဲ့ကောင်းပြီမြတ်သောမင်းကြီးသက်ဆယ်ငါးကျင်းမြောက်သောအိမ်မဲကိုလည်းပြောကြပါဦးဗေမနာပုံနာတို့ကာကံကြီးကိုသူဝနာရွှေဟင်းသားတို့သည်ပရိဝါယံတိခြံရန်ကုန်၏ဣမံသူပိနအဲ့ဒီအိမ်မဲကိုလည်းပဲအာဟာတိပတ္တမိကောင်းစွာမသွေမြင်မဲ့ပါပေတော့သတည်ဆိုလိုက်ပါကြီးငဲ့အနာခင်သာမြတ်ခသာဝိုင်းနေပါကြီးငဲ့အနာခင်သာမြတ်ခသာဝိုင်းနေပါကြီးငဲ့အနာခင်သာမြတ်ခါသာဝိုင်းနေပါဆိုလိုက်ပါ
ေတဇံငါးချက်မြောက်သောမြင်မဲ့ကတော့ဆရာတို့ကြီးငဲ့တစ်ခေါက်ကြီးဆိုတာအလွန်ရုပ်ဆိုးတယ်အဲ့ဒီကြီးငဲ့ရဲ့နာမ